ဒီကနေ့ကျွန်တော်ဝင်ငှချင်တဲ့အချက်ကအာကာလနီမှာကာလနီရှိယာယောသားများကာလနီတောင်ကုန်းပေါ်မှာရှိတဲ့ယာယောသားများဆိုပြီးတော့ဝင်ငှချင်တဲ့ The criminals at the El Calvary နံပါတ်1ကဘာရဘတ်ဘာရဘတ်ဆိုတာကပီလာမန်ကြီးကဘာပြောလဲဆိုတော့ပီလာမန်ကြီးကပရိသတ်တွေကိုမြည်လိုက်တယ်ခင်ဗျားတို့တောင်းဆိုတဲ့တင်တို့တောင်းဆိုတဲ့ဒီပုဂ္ဂိုလ်တည်းကနေပြတော့မှာ Jesus Barabbas ကိုလွှတ်ရမလားဒါမှမဟုတ်ရှင်ခရစ်တော်လို့ခေါ်တဲ့ယေရှုကိုလွှတ်ရမလားဆိုတော့ပရိသတ်ကိုမေးလိုက်တဲ့အခါကျတော့ပရိသတ်ကဘာပြောလဲဆိုတော့ Barabbas Barabbas ဆိုပြီးတော့အော်ကြဒါဆိုရင်ခရစ်တော်လို့ခေါ်တဲ့အဲ့ဒီယေရှုကိုလို့ပြောတဲ့အခါမှာလက်ဝါးကားတိုင်းမှာတက်ပါလက်ဝါးကားတိုင်းမှာတက်ပါဆိုတော့လူတွေကိုရွေးပိုက်ခွင့်ပေးလိုက်တယ်ဒီကနေ့ကျွန်တော်တို့ جماعه တို့အားလုံးအပေါ်မှာလည်းဖျားရှင်တာရွေးပိုက်ခွင့်ပေးတာဖြစ်တယ်ဘယ်သူကိုရွေးမလဲဒီလူကာခန်းကြီး23မှာတော့သူတို့နာမည်တယောက်နဲ့သူတို့နာမည်ကလည်းတူနေတယ်တယောက်ကတော့ criminalဘာရဘဆိုရဘာဆိုရကသားဖြစ်တယ်အဘဆိုရကတော့အဖေဖြစ်တယ်အဲ့တော့ဘာအဘဆိုရအဖေသားမြန်မာလိုပြောရမယ်ဆိုတော့ဖဲ့သားကြီးပေါ့နော်ဖဲ့သားကြီးလဲဟိုမှာရောက်နေတဲ့ထောင်ထဲမှာနောက်ပြီးတော့ယေရှုကလည်းဒီနေရာမှာ criminal တယောက်နေတဲ့ပီလာမန်ကြီးရှိကိုရောက်တဲ့အခါကျတော့ပီလာမန်ကြီးဘယ်သူကိုယူမလဲကျွန်တော်အမြင်မှာတော့အာယေရှုကပဲယူရင်းမှာပေါ့ဒါပေမဲ့ပရိသတ်အရလို့မဟုတ်ဘူး criminal ယာယူမှုနဲ့ထောင်ကျတဲ့ Barabbas ကိုပဲယူရင်းနေကြတယ်ဒီနေ့ခင်ဗျားပြည်သူကိုယူရင်းမလဲတချို့ကတော့ယေရှုခရစ်တော်ကိုယူကြတယ် praise the lord ယူရတာမှန်သွားပြီတချို့ကြတော့ဒီကနေ့ဘုရားရှင်ကအခွင့်ပေးတုံးဖြစ်တယ်အယူမှန်မှုဘုရားရှင်ကောင်းချီးပေးပါစေကျွန်တော်အခုလက်ရှိအလုပ်လုပ်နေတဲ့နေရာကတော့ထိုင်းနိုင်ငံမဲဆောက်မြို့မှာဖြစ်တယ်တော်တော်များများကဖျားကိုမသိသေးဘူးတချို့ဆိုရင်ကျွန်တော်ဧဝံဂေလိဝင်ခဲ့တဲ့အခါကောင်းတာတစ်ခုကတော့အရင်တော့ဧဝံဂေလိဝင်ခဲ့တဲ့အခါကျတော့ကျမ်းစာထဲမှာ Greek မှာဒီလိုရှိတယ် Hebrew မှာဒီလိုရှိတယ်ဘာညာပေါ့ဒါပေမဲ့ဟိုမှာသွားတဲ့အခါကျတော့အဲ့ဒါတွေသူတို့ကဂယုဆိုင်တာမဟုတ်တချို့ဆိုရင်ကျွန်တော်ဆုတောင်းဆရာရဲ့ရတဲ့ဆုတောင်းပေးပါဆုတောင်းပေးပါဆိုတော့ဆုတောင်းခံချက်တွေအများကြီးပေးတယ်အဲ့ဒါကျွန်တော်သူတို့မေးလိုက်တယ်ဒါဆိုရင်အန်တီတို့ငီကိုမော်နော်ပါတယ်ခင်ဗျားတို့ကိုကနဲ့ကိုစုတောင်းနောက်ပြန်လာတဲ့အခါဘုရားရှင်ကနောင်ရဖြေပေးလားမပေးလားဆိုတော့ကျွန်တော်ပြန်မေးမယ်ဆိုတော့သူတို့ပြောလိုက်တယ်နောက်တစ်ပတ်ပြန်လာတဲ့အခါကျတော့အာဆရာရဲ့တက်တဲ့ခံချင်တယ်တဲ့ကျွန်တော်တို့စုတောင်းတာဘုရားသခင်နောင်ရဖြေပေးတယ်ဘာတွေစုတောင်းလဲဘာတွေဖြေပေးလဲလို့ပြောကျွန်မရဲ့သားကဘန်ကောက်မှာလှုပ်လှုပ်တာဘန်ကောက်တော့ပြီးတော့လှုပ်ရှားတာအလုံးမရနိုင်ဘူးတဲ့အဲ့ဒါကိုဆူတောင်းတဲ့ခါမှာဆူတောင်းတဲ့ခါမှာဖျားရှင်တာတကယ်ပဲသူ့ကိုလှုပ်ပေးတာဆိုတော့ပြောတဲ့ခါကျတော့ကျွန်တော်လည်းဆတ်ဆုလိုက်သေးတယ်ဆတ်ဆုတော့ကျွန်တော်ရန်ဝသနာပါမိခွန်မေးတာရန်ဝသနာပါတယ်ပြီးလို့ရှိရင်လည်းကျွန်တော်မိခွန်မေးပါအဲ့နဲအန်တီရဲ့နော်ဖျားတကယ်ကဆူတောင်းတဲ့အနောင်ရောင်းတယ်ဆိုတော့ဘယ်သူမှဘယ်ဖျားကဆူတောင်းလဲဆိုတော့သွားမေးလိုက်ကျွန်တော်ကတော့ယေဟောဝါဘုရားဘာညာအဲ့လိုဖြစ်ပြီးမယ်လို့ထင်တာအာမင်ရှိကူလေဟာလေလုယာသူတို့ကတော့ယေရှုဆိုတာတွေမသိသေးဘူးဒါပေမဲ့စူတောင်းတဲ့ခါမှာသူတို့နှလုံးသားကိုသိတဲ့ဖြစ်ဟာဖြစ်တယ်အာမင်သူရဲ့ခင်ဗျားရဲ့နှလုံးသားကိုလည်းသိနေတယ်ဆူတောင်းတဲ့ခါမှာကျွန်တော်တို့ဆူတောင်းတဲ့ခါမှာကျမ်းပိုက်နေတဲ့ကိုရောဂျယ်ရမီအကန်နာဂတ်တီချန်ဘလောက်ဘလောက်မှာသူပြောထားတယ်မဟုတ်လားသူကလည်းနားထောင်နားငယ်ငါဖေးပေးတယ်မဟုတ်လားအဲ့ဒါကြောင့်မလို့ကျွန်တော်ကလည်းပေးပါဆိုတော့ကျွန်တော်တို့ကကျမ်းပိုက်နေတဲ့ယေရှုကိုတို့ဥပတိပုံမှန်နေနဲ့ကျွန်တော်ပြောနေကြတယ်ဒါမဲ့သူ့နာမည်တော့မသိဘူးအာမင်တောင်းလေပြောလိုက်တယ်အဲဒါကိုလုပ်ပေးပါနော်အာမင်ဆိုပြီးတော့အဲ့လိုပြောလိုက်တဲ့အခါကျတော့ဘုရားရှင်သာတည်တယ်။အော်ဒီမျိုးသမီးကြီးကငါစီကိုဆူတောင်းတာနှလုံးသားပြည့်နဲ့ဆူတောင်းတယ်ဆိုပြီးတော့တည်တဲ့ဘုရားဖြစ်တယ်။ဟာလေလုယာ။အာမင်။ဘာရဘတ်။ဘာရဘတ်ကိုတော့က
ကျွန်တော်စဉ်းစားကြည့်တဲ့အခါကျတော့ဘာရဘတ်ဆာ तू ကဘုရားသခင်ရဲ့နှလုံးသားဘုရားရှင်ကိုမသိပင်မဲ့အဲ့ဒီနေ့မှာဘုရားရှင်သူ့ကိုယ်စားအသေးခံတာဆိုတာဘာရဘတ်အသက်တွေကိုကျွန်တော်တို့ criminal at Calvary ဘာရဘတ်ရဲ့တသားဖြင့်တွေ့ရှိရတာဖြစ်တယ်ကျွန်တော်ပြန်စဉ်းစားကြည့်လိုက်တယ်ဘာရဘတ် तू ကတော့ဇာယုတ်မှုရင်းနဲ့ထောင်ကြတာဖြစ်တဲ့အခါကျတော့တိုက်ပိတ်ထားတာဖြစ်နိုင်တယ်ထောင်ထဲမှာဒါမဲ့အပြင်မှာတော့လူတွေအရန်អော်တဲ့အခါ Barabbas Barabbas ပြီးတော့អော်တဲ့အခါကျတော့စဉ်းစားမိပဲအာလူတွေကငါ့ကိုများပြန်လွှတ်ဖို့ရတဲ့စန္ဒပြတာများလားတို့မြန်မာနိုင်ငံမှာစန္ဒပြတာများတဲ့အခါကျတော့စန္ဒပြတာများလားဆိုတော့သူကစိတ်ကိုယ်ထဲမှာရှိတယ်ဒါမဲ့မဖြစ်တော့ပါဘူးကျွန်တော်ကယောမအစိုးရကိုတိုက်ပြန်ပြီးပုံကန်တာဖြစ်တဲ့အတွက်လူသက်မှုတွေဘာညာနဲ့ဆိုတော့မဖြစ်တော့ပါဘူးဆိုတော့ဒါမဲ့အရန်လွှတ်ချင်တဲ့အခါကားတိုက်ပေါ်မှာသူလက်ဝါးကားတိုက်မှာအသေးခံရမယ်ဆိုတော့သူတီးတဲ့အခါကျတော့ဘာပဲဖြစ်အသေးတော့မခံချင်ဘူးလွှတ်ချင်တယ်ဟိုမှာပီလတ်မင်းကြီးမိတဲ့မိခွန်းသူမသိဘူးဘယ်သူကိုလွှတ်မလဲဘာရဘတ်ဘာရဘတ်ဝန်တာလိုက်တာဝန်တာလိုက်တာသူကစိတ်ထဲမှာဒါမဲ့ပီလတ်မင်းကြီးကဒါဆိုရင်ယေရှုကိုယေရှုခရစ်တော်ကိုဘယ်လိုလုပ်မလဲအဲ့ဒီစကလုံးကိုတော့ဘာရဘတ်ဆာမကြားလိုက်ဘူးဒါမဲ့ပရိသတ်အော်ရာကိုတော့သူကြားလိုက်တယ်ပရိသတ်ကဘယ်လိုလဲပရိသတ်ကဘယ်လိုလဲ crucify him crucify God I bow my that တင်တဘာဆိုပြီးတော့အော်လိုက်တာအာခုနာတင်တာတည်းမဟုတ်တော့ဘူးခုနာကတော့ငါကိုကယ်မြတ်ကယ်ခဲ့ကြမလားလို့ထင်နေတာကားတိုက်ပေါ်မှာတက်ပါကားတိုက်ပေါ်မှာတက်ပါလို့အလိုတွေဩဩငါတော့တေဟတော့မယ်အဲ့ချိန်မှာထောင်မိုးကြီးဝင်လာပြီးတော့တော့တကားတွေဖွင့်လိုက်တယ်ဖွင့်ပြီးတော့မှဘာရဘတ်ထွက်လာပါဦးဩဒီနေ့ကတော့ငါတေဟတော့မယ်လေဝါးကားတိုင်းမှာတေဟတော့မယ်အဲ့ဒါနဲ့မထွက်ချင်းထွက်ချင်းနဲ့ထွက်လာတယ်။ Barabbas you are free. Barabbas then လွတ်မြောက်ပြီလို့ပြောတဲ့အခါနှောက်စရာမဟုတ်ဘူးနော်။မနှောက်နဲ့နှောက်စရာမဟုတ်တေးမယ်ဆိုတော့ငါသိတယ်။မဟုတ်ဘူး Barabbas မင်းလွတ်သွားပြီ။ဟာ Barabbas နေနေလေသူလွတ်သွားတာလုံးဝမယုံကြည်နိုင်တော့။ဘာဖြစ်လို့လဲသူ့မှာပစ်ရှိတယ်ဆိုတော့ तू သိတယ်။အဲ့တော့ဘာလို့လဲဆိုအမနှောက်ပါနဲ့။မဖြစ်နိုင်ပါဘူး။ဘာကြောင့်ကျွန်တော်လွတ်ရမှာလဲ။အဲ့ဒါနဲ့ဘာရဘတ်ကိုသူကဘာပြောလဲဆိုတော့ဘာရဘတ်ဟိုမှာကြည့်ပါဦး။ဘာတွေ့လိုက်လဲ။အော်လက်ဝါးကားတိုင်း၃ချောင်း၃ခုတော့တွေ့လိုက်တယ်။ဒါမဲ့ဘာလဲတော့မသိဘူးပေါ့။အာခလေမဟိုဘီမန်နှစ်ယောက်ကတော့ငါသိတယ်။စူးဖို့စူးဖက်တယ်။ဟိုဘီယာဟိုတယောက်ကိုတော့ကောင်းကောင်းသိတယ်။သူ့နာမည်ဘယ်လိုဘယ်သူကျွန်တော်တို့သူနဲ့တူတော့ဓမြတိုက်တာဘာညာလဲဖြစ်နိုင်တယ်ပေါ့ဟိုနှစ်ယောက်ကိုတော့ကျွန်တော်သိတယ်ဒါမဲ့ကောင်းကောင်းကြည့်တဲ့ဟိုတယောက်ကအကလဲကပုံကဘယ်သူလဲသူကကောင်းကောင်းသူ့ကိုတော့မတွေ့ဘူးတလို့မသိဘူးသူကလူစုတဲ့ကမဟုတ်တလို့ပဲဖြစ်နေတယ်ဆိုတော့လူစုစရင်သူ့ရဲ့ခေါင်းထဲမှာရှိတဲ့ data တွေအကုန်လုံးကြည့်လိုက်တဲ့အခါကျတော့သူ့မပါဘူးရှင်နေတယ်ဒါမဲ့တေချာကြည့်လိုက်တဲ့အခါကျတော့အဲ့ဒီပုံကဟာဟိုပုဂ္ဂိုလ်ကလူငါးရောင်ကိုကျွေးတဲ့ပုဂ္ဂိုလ်မဟုတ်လားဟိုပုဂ္ဂိုလ်ကလူကောင်းမဟုတ်လားဆိုတော့သူ့ကိုထောင်မူးကြည့်ကိုမေးလိုက်တဲ့အခါကျတော့ဟုတ်တယ် Barabbas he died for you တဲ့ညနေမှာသူတေသွားပြီအဲ့ဒါကြောင့်ခင်ဗျားလွတ်သွားပြီဆိုတော့ Barabbas ကိုလွတ်ခိုင်းလိုက်တာဖြစ်တယ် Amen Barabbas ကလုံးဝသူ့ကိုကားလိုက်ပို့တင်ပါဒါမဲ့ကျွန်တော်တိတဲ့အတိုင်းကျမ်းစာထဲမှာယေရှုခရစ်တော်ဟာသေခြင်းကိုအောင်မြင်ပြီးတော့မှပြန်လည်ထမြောက်လာတယ်။ဟာလေလုယာ။လေဝါကားတိုင်းမှာ तू ကမရမနေတော့ရှင်ပြန်ထမြောက်လာပြီးတော့မှသူ့ရဲ့တပည့်တော်တွေနဲ့ရက်ပေါင်း40လုံးလုံးယုံကြည်သူတွေနဲ့အတူနေခဲ့တာဖြစ်တယ်။ဘာရဘတ်စ်ကတော့ယေရှုခရစ်တော်အသက်ရှင်တယ်ဆိုတော့ကောင်းကောင်းသိမှာပဲ။ယေရှုခရစ်တော်ဖျားပြန်လည်အသက်ရှင်လာတယ်ဆိုတော့ तू ကောင်းကောင်းသိတယ်ဒါပင်ပဲဘာရကဘာရဘတ်စ်ကငါကူစားအသေးခံတဲ့ယေရှုငါကူစားလေဝါကားတိုင်းမှာအသေးဆုံးနဲ့တည်တဲ့ယေရှုခရစ်တော်ဘာပဲဖြစ်ဖြစ်သူ့စီမှာတော့ဂျေဇုရဲ့စကားတော်ပြောရအောင်ကောင်းမယ်ဆိုတော့တော်ပြောတယ်ဆိုတော့ကျမ်းစာထဲမှာမတွေ့ရဘူး
ကျွန်တော်မြန်မာလူမျိုးနဲ့မြန်မာစကားနဲ့ပြောရမယ်ဆိုရင်ဂျေဇုကန်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ဂျေဇုမတိတတ်တဲ့လူဖြစ်တယ်။ဘာပဲဖြစ်ဖြစ်ကိုယ့်ကိုထမင်းကြည့်ရမှာမဟုတ်เนาะအလုတ်တလုတ်စားတလုတ်စားဘူးသူ့ဂျေဇုမှန်တယ်။ဒါမဲ့တလုတ်စားဘူးတာတော့မဟုတ်သူ့နေရာမှာတည်တဲ့လူကိုစီကိုဂျေဇုတင်လိုက်တာဆိုပြီးတော့ပြောဖို့ကျမ်းစာထဲမှာလုံးဝမဖော်ပြတော့ဂျေဇုကနေဘာနဘတ်ကဒီကနေ့ဘာနဘတ်ဘယ်ယောက်ရှိလဲကျွန်တော်တို့မဟုတ်တော့ဘူးလို့ပြောပါကိုကိုပြောပါနော်အာမင်ဂျေရှုရှိကိုဂျေဇုတင်တယ်ဆိုပြီးပြောရအောင်ကိုတော့ကျွန်တော်ကိုစားကျွန်မကိုစားအသိခံပေးတဲ့အတွက်ဂျေဇုတင်တယ်ဆိုပြီးဒီကနေ့သူ့စီကိုပြောရအောင်ဟာလေလုယာဒီကနေ့ဟာအချိန်အကောင်းဆုံးတော့အချိန်ဖြစ်တယ်။ဒီကနေ့ဟာကျွန်တော်တို့ဖျားထင်တာပေးတဲ့အချိန်လေးဖြစ်ပါတယ်။ဒုတိယချက်ကဘာတူလဲဆိုတော့ဒီလူဆိုးနှစ်ယောက်ကာလနီအမေရှိတော့အရတုရောက်ကြတော့ကိုတော်နဲ့တကွထူလူဆိုးတို့သည်လက်ကြော်၌တယောက်လက်ဝါးဘက်မှလည်းတယောက်လက်ဝါးကားတိုင်းမှာရိုက်ထားကြရဲ့အားလုံးဖတ်ပြပါဦးစွဲထားတော့လူဆိုးနှစ်ယောက်သည်တယောက်ကသင်သည်ခရစ်တော်မှာလင်ကိုကိုတို့လည်း၎င်းငါတို့ကိုလည်း၎င်းကဲတင်လို့ကေရော့ကိုကဲဘကိုရော့ကိုကဲရဲ့တယ်တချို့ကဘုရားသခင်ကိုကဲရဲ့ကြတယ်ဒုတိယလူကျွန်တော်တို့ကြည့်တဲ့ခါကျရင်တယောက်မူကားမိမိအဖို့ကိုဆုံးမ၍အလုံးဖတ်မယ်သင်သည်ဤသူနီးသူအပိဒံခံလျက်ပင်ဘုရားသခင်ကိုမကြောက်သလိုငါတို့ဒီကိုပြုတ်မိသောအပြစ်နဲ့လျောက်ခံရသည်ဖြစ်၍တရားသဖြင့်ခံရကြ၏ဤသူမူကားအပိကိုမြမပြုတ်ဟုဆိုပြီးလင်တခင်ကိုတော်ဒီကံတော်တီလျက်ကြွလာတော်မူသောအခါအကျွန်ုပ်ကိုမိတော်ယေရှုကလည်းငါအမှန်ကန်ဆိုဒီကယနေ့တွင်သင်ဒီငါနဲ့အတူပါရိသုဘုံ၌ရှိလိမ့်မည်ဟုမိန့်တော်မူ၏ဟာလေလုယာယေရှုရဲ့လက်ဘဲပချမှာရှိတဲ့တယောက်ကခင်ဗျားကဖျားသခင်သားတော်မှန်လို့ရှိရင်ခင်ဗျားကုကုကိုကဲတင်ခဲ့ပါနောက်ပြီးတော့ကျွန်ုပ်ကိုလည်းကဲတင်ပါဆိုပြီးတော့သူ့ကိုကဲရဲ့ပြီးတော့ပြောနေတယ်တခါတလေကျတော့ကျွန်တော်တို့ကဖျားသခင်ကိုရှိတာသိပြီမဲ့ကဲရဲ့ချင်ကြတယ်ခင်ဗျားမှအဲ့လိုဟာမျိုးမှလည်းငါတို့တွေ့လဲလို့ပေးပါလားဒါမဲ့နောက်တစ်ယောက်ကတော့ခင်ဗျားအဲ့လိုမပြောပါနဲ့ငါတို့ကဒီလိုအသေးခံတာကထိုက်တန်လို့သေးတာထိုက်တန်လို့ရက်စက်ချင်းခံရတာဒါမဲ့ तू ကတော့အဲ့လိုမဟုတ်ဘူးနော် तू ကလူကောင်းပါအဲ့ဒီပုဂ္ဂိုလ်ကတိတ်ချင်းဆိုတာအဆုံးမဟုတ်ဘူးဆိုတာ तू သိတယ်တခါတည်းကျတော့ကျွန်တော်တို့တိတ်ချင်းနဲ့အရင်ဆိုင်တဲ့အရာခက်တယ်ဒါမဲ့တိတ်ချင်းဆိုတာအဆုံးမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်ပြောလိုက်တယ်ကိုရောရဲ့နိုင်ငံတော်တီထောင်တဲ့အခါကျရင်ကိုယ်တော့ပြန်လဲကြောလာတဲ့အခါကျရင်ကျွန်ုပ်ကိုအောက်မေ့ပါကျွန်ုပ်ကိုတော့မမေ့နဲ့နော်ဆိုတော့ယေရှုကိုတေခါနေမှာသူ့ကိုမေးပြောလိုက်တယ်အဲ့ရှင်မယေရှုဟာယနေ့ပင်လင်ငါဒီတင်တဲ့ပါရဒိသူ့ဘုံမှာရှိမယ်ဟာလေလုယာဒီကနေ့ကျွန်တော်တို့ဘလောက်ပဲစူးရုပ်ပါစေဘလောက်ပဲမကောင်းတော့သူများဖြစ်ပါလေစေဖျားသခင်ကိုယေရှုခရစ်တော်ဖျားဒီခေတ်ကျွန်တော်ကိုကယ်တင်ပါယေရှုခရစ်တော်ဖျားကျွန်တော်ကိုလုံးဝအပြစ်တွေကအလုံးခွတ်လွတ်ပါဆိုပြီးတော့တောင်းဆိုတဲ့အချိန်နော်ခဏချက်ချင်းမှာပဲမြင်ဖျားသခင်ကကျွန်တော်တို့ကိုကယ်တင်ခဲ့တာဖြစ်တယ်ဟာလေလုယာအဲ့ဒီအချိန်မှာယေရှုဟာဟုတ်ပြီလေငါ့ကိုတကယ်ယုံကြည်တယ်ဆိုရင်ယင်းနှစ်ချင်းတော့ယင်ခံရအောင်ပါနော်အဲ့လိုပြောလားငါကိုတကယ်ယုံကြည်လို့ရှိရင်ဟိုမှာအမေရှိတယ်အငမေရှိတယ်သူစီကိုတော့နည်းနည်းအပတ်ဖြေလိုက်ပေါ့သူစီကိုတော့အမေရေဆူတောင်းပေးပါလို့ပြောပါပါပြောခဲ့ပေါ့အဲ့လိုပြောလားဘာပဲဖြစ်ဖြစ်မင်းကကဲတင်ချင်းရရှိနေကြရင်တော့ဘာပဲဖြစ်ဖြစ်တခြားတော့ဘာသာစကားလဲပြောလိုက်ပေါ့အဲ့လိုမှားထားလား
ယနေ့ပင်လေ hallelujah ဒီကနေ့ကိုရောကျွန်ုပ်ကိုကဲပါကိုရောယေရှုဖျားဆိုတော့ပြောတဲ့အချိန်ဒီနေရာမှာပင်လေခင်ဗျားကယ်တင်ခြင်းရနိုင်တာဖြစ်တယ် hallelujah ယနေ့တွင်တင်ငါနဲ့အတူပါရတိတို့ပုံမှာတဲ့အဲ့ဒီပါရတိဆိုတဲ့စကားလုံးကအင်္ဂလိပ်စကားကမဟုတ်နောက်ပြီးတော့အဲ့ဒီချိန်မှာအရန်ခက်စားနေတဲ့ခက်သုံးစကားဖြစ်တဲ့လာတင်စကားလည်းမဟုတ်ဘူးအာရဗိစကားလည်းမဟုတ်ဘူးကျန်တဲ့ပုံကိုယ်တွေကအဲ့ဒီနားတဝက်မှာသုံးတဲ့အခုဆိုရင်တော့အီရန်နီယန်တွေလည်းဖြစ်နိုင်တယ်ပါရှန်စကားဖြစ်နိုင်တယ်တဲ့ပါရှန်မှာတော့မှလူတစ်မျိုးရဲ့တကယ်သေးသေးလူမျိုးစုရဲ့စကားလည်းဖြစ်နိုင်တယ်တဲ့ဒါမဲ့အခုကြတော့အင်္ဂလိပ်လူကျတော့အကုန်လုံးပါရီးဆိုရင်ကောင်းတော့နေရပေါ့ဒါမဲ့လူတွေကပြောနေတယ်ဘာဖြစ်လို့ယေရှုခရစ်တော်ဖျားကအဲ့ဒီကဲသုံးစကားဖြစ်တဲ့လာတင်တို့အာရဗိတို့ဂရိတို့မသုံးဘဲနဲ့ဒီစကားလေးကိုသူ့စီကိုပြောတာလေဆိုတော့စဉ်းစားတဲ့အခါစဉ်းစားမရနိုင်ဘူး။ဒါမဲ့ကျွန်တော်စဉ်းစားထားတာကဘာလဲဆိုတော့ဒီပုဂ္ဂိုလ်ကပါရှန်နိုင်ငံကနေလာပြီးတော့မြို့ထဲမှာနော်ဂျွာမာမဟုတ်တော့ဘဲနဲ့မြို့ထဲမှာပို့ပြီးတော့ပိုက်ဆံများမြဲခပိုင်လိုက်ရွှင်တဲ့မြို့ထဲမှာပိုက်ဆံများမြဲဖြစ်တဲ့အခါကျတော့မြို့ထဲမှာလာသုံးကျန်တာလည်းဖြစ်နိုင်တယ်။ဒါမဲ့ तू ကမပြောပြီမဲ့ယေရှုခရစ်တော် तू ဘယ်ကနေလာတယ်ဆိုတာ तू သိတာဖြစ်တယ်။နောက်ဆုံးအချိန်မှာ तू ရဲ့မိခင်စကားနဲ့ပါရှန်စကားနဲ့လည်းဖြစ်နိုင်တယ်။ तू မိခင်စကားနဲ့သင်ဒီငါနဲ့ तू ပါရတိတို့ဘုံမှာယနေ့ပင်လည်းနေမယ်။ဟာလေလုယာ။ယနေ့ပင်လည်းဟာလေလုယာ။နောက်တစ်နေ့ငါပြန်လာတဲ့အခါနည်းနည်းဆုံးပေးလိုက်ပေါ့။မဟုတ်ယနေ့ပင်လည်းဖြစ်တယ်။အာမင်ယေရှုခရစ်တော်ဖျားကဒီနေ့ကျွန်တော်တို့ရဲ့တောင်းဆိုချက်တွေမင်းကောင်းကောင်းနေတဲ့အခါအလှငွေများများပေးနိုင်တဲ့အခါအာဖျားရှင်ကောင်းကောင်းတခြားရောဘာသာစကားတွေများများပြောလို့ရှင်အစာရှောင်တာများလို့ရှင်အဲ့လိုမဟုတ်ဘဲယနေ့ပင်လင်တင့်ကိုဖျားရှင်ကလာကြည့်ဆုမဲ့ဖျားဖြစ်ဖြစ်ပါတယ်ယေရှုကိုစောင့်တဲ့တမိုးမဆာ၍စစ်တူရဲများနံပါတ်3မှာအလုံးဖတ်ရအောင်နော်လူများတို့ဒီလေခြေဆုလေရက်နေကြရေထူသူတို့နဲ့အတူမင်းအရာရှိတော့ကဤသူဒီသူတပါးကိုကဲတန်ဒီခရစ်တော်တည်ဟုသောဖျားသခင်ရွေးချယ်တော်မူသောသူမှန်လင်ကိုကိုကဲတန်ပါလေစေပြည့်ကျက်ပြုကြရေရှိသူရဲ့တို့ဒီလာ၍ပုံးရီကိုကတ်ပြလေတင်းဒီရောဒရှင်ဘရင်မှန်လင်သူကိုကဲတန်လောဟုပြည့်ကျဲပြူကြ၏ယေရှုခရစ်တော်ကိုပြည့်ကျဲပြူကြတယ်။ဖျားရှင်ရဲ့သားတော်ကိုပြည့်ကျဲပြူတယ်။လူကြီးရဲ့ပြည့်ကျဲပြူခြင်းကိုခံတာကသူရဲ့အားနဲ့ချက်ကြောင့်မဟုတ်ဘဲနဲ့သင်နဲ့ကျွန်တော်ကိုချစ်တဲ့မေတ္တာကြောင့်ဖြစ်တယ်။သူအနေနဲ့ဒီပါရိစဲတွေရှစ်သူရဲ့တတ်မှုတွေပြောတဲ့အတိုင်းသူကချက်ချင်းသူတို့ပြောတယ်ဟုတ်ကြည်ဆိုပြီးတော့ချက်ချင်းထုတ်နေတယ်ချက်ချင်းကိုရောင်ပြပြီးတော့ချက်ချင်းလေဝါးကားတဲ့ဘောနေထွက်လာနေတယ်ဒါမဲ့လေဝါးကားတိုင်းမှာသေခြင်းကခင်ဗျားကိုဘယ်လောက်ချစ်တယ်လဲဆိုတာကိုဘုရားရှင်ကခင်ဗျားတန်ဖိုးထားလွန်အားကြီးတဲ့အခါကျတော့လူတွေကခင်ဗျားကိုကဲ့ရဲ့ပြီးတော့လူတွေကခင်ဗျားကိုခနဲ့ပြီးတော့မှတန်ဖိုးမထားဘဲနဲ့နေရင်နေမယ်ဒါမဲ့ယေရှုခရစ်တော်ခင်ဗျားကိုချစ်ပြီးတော့မှသူကူစားငါတည်ထိုက်တယ်ဆိုတာယေရှုကလုံးဝတန်တိတ်ထန်ချပြီးတော့တည်ရာဖြစ်တယ်မတည်လို့လဲရတယ်သို့တော့တင့်ကိုချီပြီးတော့မှသူ့ကိုဘယ်လောက်ချစ်တယ်လဲဆိုတာကိုငါပြချင်တယ်ခင်ဗျားကူစားအတေခံတဲ့လူတယောက်ရှိတယ်ဟာလေလုယာလူတွေကအမျိုးမျိုးကြူစားပြီးတော့ဆင်းလာခဲ့ပါလားအဲ့ကျမှယေရှုခရစ်တော်ကလုံးဝဆင်းမသွားဘူးအဲ့ဒါကျမ်းစာထဲမှာဗာပြောလဲဆိုတော့တိကောအခန်းကြီး2အငယ်10မှာဖခင်ကဖခင်သခင်ရဲ့ပညာဖြစ်တဲ့အလုံးကျေးဇူးပြုဖတ်ရအောင်သူပညာကိုလောကီမင်းတဆုံတယောက်မျှမသိတိလျင်ဘုံကြီးတော်မူသောသခင်ကိုလက်ဝါးကတိုင်းမှာမကွင့်မြတ်ကြသူပညာဆိုတာကဘာလဲဆိုတော့ယေရှုခရစ်တော်ဘုရားလက်ဝါးကားတိုင်းမှာအသေးခံတဲ့ခါကြရင်သေပြီးတော့မှအရှင်ပြန်ထမြောက်နေမယ်ဆိုတာစာတာနာမတိလိုက်ဘူးစာတာနာမတိလိုက်တဲ့ခါကျတော့ဘုရားသခင်ကသူ့ကိုဖွင့်ပြမဖွင့်ပြခဲ့ဘူး
တမေစာသင်ကဒေဝယေရှုခရစ်တော်ဖြစ်လေဝါကရိုင်းမှာရှိနေတဲ့အချိန်မှာစာရဏချက်ချင်းတိလိုက်တယ်။အိုးဒီပုဂ္ဂိုလ်ကသေသွားလို့ရှိရင်ပြန်ထမြောက်မယ်ဆိုတော့သူကိုယ်တိုင်လည်းပြောနေတယ်။အဲ့တော့ကျွန်တော်ပြန်ထမြောက်လို့ရှိရင်ဒီလူရီကသူ့ကိုမယုံပဲနေပါမလားဆိုတော့သူကတိလာတဲ့အခါကျလုံးဝမသေးချင်ပြန်ဘူး။ခုနကတော့တတ်ချင်လိုက်တာနော်။ဒါမြခုကြတော့ဒီလူဒီပုဂ္ဂိုလ်သေလို့ရှိရင်မရတော့အဲ့တော့ပြန်စင်းလာသူ့ကိုမျိုးမျိုးနဲ့ပြောနေတယ်ယေရှုကလက်ခံလားမလက်ခံဘူး no ပဲလုံးဝမလက်ခံပဲနဲ့ယေရှုကသေခံတာဖြစ်တယ်အဲ့ဒီကဘုရားရှင်ရဲ့ပညာဖြစ်တယ်ဒီဘုရားရှင်ရဲ့ပညာကြောင့်ယေရှုခရစ်တော်စာတန်ကတော့မသေပါနဲ့ ông လို့သူ့ကိုပြောတယ်ပြက်ကျဲတယ်ခနဲ့တယ်သူမခံချင်းစိတ်ရှိအောင်လှုပ်လိုက်တယ်လုံးဝမရဘာဖြစ်လို့လဲသေးတဲ့ဖျားအများကြီးရှိတယ်ဖျားတွေအားလုံးသေကြတယ်ဒါမဲ့ပြန်ရှင်ပြန်ထမြောက်တဲ့ဖျားဆိုတာယေရှုခရစ်တော်တပါးပဲရှိပါတယ်ဟာလေလုယာဟာလေလုယာဒီကနေ့ယေရှုခရစ်တော်ဖျားကယေရှုကိုစောင့်တော်တတ်မှုမှာသာ၍ကျွန်တော်တို့ယေရှုခရစ်တော်ရဲ့ဆုတောင်းခြင်း34မှာအားလုံးဖတ်ကြအောင်ယေရှုကလည်းအိုးအဘအဖြစ်ကိုလွတ်တော်မူပါဟုသူ့ပြုတော်အမှုကိုမတိချဟုဆိုသူအိုးအဘနော်လူရီကသူ့ကိုပြည့်ကျဲပြုတ်တယ်နှိမ့်ဆက်တယ်ခနဲ့တယ်အမျိုးမျိုးဒုက္ခပေးတယ်လူရီတာမဟုတ်ဘူး तू နဲ့တူသေးတဲ့လူတော်မှသူနဲ့တူလေဝါကရိုင်မှာဆွဲချင်းခံရတဲ့လူတွေကတော်မှသူ့ကိုခနဲ့နေကြတယ်။ပြက်ကျက်ပြုတ်နေကြတယ်။အဲလိုအချင်းခက်ခဲတဲ့အချင်းဘယ်လို့ပဲဘယ်လို့ခက်ခဲလဲဆိုတော့သူ့ရဲ့အနာတွေကသူ့ရဲ့အမသူ့သူ့ကိုရိုက်ထားတဲ့အနာတွေကနီပူအောင်မှဖြစ်လိုက်ရတဲ့အခါကျတော့ပိုးပြီးတော့နာနေတယ်။အဲလိုနာကျင်နေတဲ့အချင်းမှာရေလျှော့ပါပြောလေ။အိုးအဖာသူတို့ကိုခွန်လွတ်ပါခွန်လွတ်ခြင်းခွန်လွတ်ခြင်းကိုဖျားချင်တာဒီကနေ့ပေးခဲ့တာဖြစ်တယ်ခင်များကိုခွန်လွတ်တယ်လို့ခင်များအနေနဲ့လည်းတခြားတော်သူများကိုခွန်လွတ်ဖို့ဖျားချင်တာဒီကနေ့ဆောင်ကျူနေတယ်ကျွန်တော်တို့အတိအကတော့ပါလေခွန်လွတ်ခြင်းတယ်ခွန်လွတ်ခြင်းခွန်လွတ်ရမှာပေါ့သူနည်းနည်းပြောင်းလဲလာလို့ရှိရင်ဟုတ်လားเออคนละจีนเด้ดาเมตั่วถากูจี้บ่าวนายะมะคันบุคนละจีนน่ะบ่ดาเมตั่วอฉีนี่จี้ย่าราတော့วันแหน่ได้ปုံတော့မပေါ်ဘူးนองต้าย่าได้ปုံတော့မပေါ်ဘူးจี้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 สุบรอจารอไอ้โหลตรุกูจี้มีรอคนมะละจีนจ้าอาเสียเยตูก็จน่อปอมาลุ๊ดเดฮะเสียต้าซื่นตองมาคนละน่ะมาบ่ฮู้အဲ့တော့ကျွန်တော်တငယ်ချင်းတယောက်ခွန်တူရဲ့ခွန်ပြုချက်ကိုကြားရတာဖြစ်တယ်ဆရာကြီးကျွန်တော်အဖေကောင်းကင်နိုင်ငံရောက်မလားဆိုတော့တယောက်ကလာမေးတယ်အဲ့ဒါနဲ့ကျွန်တော်လည်းအရန်ဖြည့်ချင်တယ်လေကျွန်တော်တရားဟောဆရာဖြစ်တဲ့အခါကျတော့ तू ကဒီလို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 ဆိုပြီးတော့ तू အဖေကိုကောင်းကင်နိုင်ငံကျွန်တော်ပို့ချင်တာနော် तू အဖေရဆုံးသွားတဲ့အခါကျတော့ तू အဖေကိုကျွန်တော်ချက်ချင်းသူ့သားသမီးတွေဝမ်းတောင်းအောင်ဆိုပြီးတော့သူ့အဖေကိုကျွန်တော်နေကျွန်တော်ဟာနဲ့ကောင်းကင်နိုင်ငံပို့ပေးခြင်းတာအဲ့ဒါနဲ့ကျွန်တော်စစ်နားထောင်လိုက်တယ်ဘာဖြစ်လို့လဲဆိုတော့မေးတဲ့ကသူကောင်းကင်နိုင်ငံရောက်လို့ရှိရင်ကျွန်တော်မသွားခြင်းဘူးတဲ့ဟာတော်သေးတယ်သူ့အဖေကိုကျွန်တော်ကောင်းကင်နိုင်ငံမှာပို့လိုက်သေးလို့ဘာဖြစ်လို့လဲဆိုတော့မေးတဲ့အခါကျတော့ဆရာရေဆရာခွန်တချင်းကိုပြောတဲ့အခါတိုင်းမှာကျွန်တော်သဘောတူတယ်။ဒါပေမဲ့ကျွန်တော်အလောက်ဆရာကခက်ခဲခြင်းကိုခံရမှာမဟုတ်ဘူးတဲ့။ကျွန်တော်အဖေဟာကျွန်တော်အမေကိုရိုက်ပြီးတော့မှသူ့ရဲ့စပယ်နေကိုဆွဲသူ့ကိုလက်တင်နဲ့ထူကျွန်တော်နဲ့ကန်အဲ့လိုလုပ်နေတဲ့အချိန်မှာအမေကငိုယူပြီးတော့မှဒါတွေသမီးတွေကြည်ပါဦးဒီမှာကြည်ကယ်ပါဦးမင်းတို့ကြည်လာရင်ငါ့ကိုကိုငြုံတော့ဆိုတော့အမေမျက်ရည်တွေကြည်ရင်နဲ့ကျွန်တော်ခုထိအဖေကိုလုံးဝခွင့်မလန့်နိုင်ဘူးကျွန်တော်အတွက်အရန်ခက်တယ်ဘာလို့လဲဆိုတော့ကျွန်တော်ကလေးတွေကျွန်တော်အရန်ချစ်တယ်အဖေတယောက်နေနဲ့သူ့ရဲ့အမျိုးသမီးကိုအဲ့လောက်ထိရက်ဆက်ရလားကျွန်တော်အရန်ခံစားရတယ်
ဒါပေမဲ့အချိန်မှာဖျားရှင်ကကျွန်တော်တို့နေရာကိုစကားပြောပြီးတော့မှကျွန်တော်ရုံခန်းထဲမှာအဲဦးဗစ်တာတို့ပေးတဲ့အိမ်ကျွန်တော်ယေရှုတော်ကသူတို့ကကျွန်တော်တို့အိမ်ရုံခန်းပေးထားတာဖြစ်တယ်ရကောမှာအခါမှာထိုင်ပြီးတော့ငါသာမင်းပြောတဲ့အရန်ခစ်တယ်ကျွန်တော်ဒါဆိုရင်အရန်ခစ်တယ်ဒါဆိုရင်ဘယ်လိုဖြစ်ရှင်ချလဲဆိုပြီးမေးတဲ့ခါရှာကျွန်တော်အဖေကိုခွန်လွတ်ဖို့ကျွန်တော်လုံးဝတဘောမတူနိုင်ဘူးအဲဒါကြောင့်မလို့ခွန်လွတ်ဖို့လုံးဝအဲတရားဟောလို့ရှိရင်အဲ့ဒီကျွန်တော်ကိုလုံးဝဆုမတောင်းပေးနဲ့အာဟုတ်ပြီကျွန်တော်လည်းမပြောတော့ဘူးဆုမတောင်းပေးဘူးရန်ခစ်မယ်ဆိုတော့အဲ့လိုပဲကျွန်တော်ပြောလိုက်ဒါမဲ့စကားပြောရနဲ့ပြောရနဲ့ကျွန်တော်ဘာလို့လိုက်လဲဆိုတော့ဟုတ်ပြီငါသားဒီမှာထိုင်ကုန်ကအလုပ်တစ်ခုရှိတယ်ခင်ဗျားအဖေဒီမှာထိုင်ပြီးတော့ပြောချင်တာရှိလို့ရှိရင်ပြောလိုက်ပါဆိုတော့သူ့ကိုယဉ်ဖွင့်ခိုင်းလိုက်တယ်အိုးအဖေရှိကိုပြောတဲ့စကားငါအမေကိုဒီလိုလုပ်တာငါတို့ကဒီလိုလုပ်တာအဲ့ဒီအကြောင်းကဘယ်လိုဆလာတယ်ဆိုတော့ကျွန်တော်ဆိုင်တစ်ခုကိုခေါ်သွားပြီးတော့ခပတ်တွေရောင်းတဲ့ဆိုင်တစ်ခုဝယ်တစ်ခု get buy one get one free အဲ့ဒါကျွန်တော်အဲ့ဒီခပတ်ကိုရမ်းကြိုက်တယ်ဝယ်လိုက်လို့ရှိရင်အမျိုးသမီးကဘာဖြစ်လို့ခပတ်ဝယ်တာလဲဆိုတော့ကျွန်တော်ကိုဆဲမယ်ဆိုတော့ကျွန်တော်သိတယ်ဒါမဲ့သူ့အတွက်ဝယ်ပြီးတော့ကျွန်တော်နောက်တစ်ခုအခမဲ့ရတာပါဝယ်တာမဟုတ်ဘူးပေါ့အဲ့လိုကျွန်တော်လုပ်ချင်တာဒါမဲ့သူ့ကိုပြောလိုက်တယ်ဒါကသူ့မှာခပတ်မပါတော့လေဒါကခပတ်မရှိဝယ်ပေးလိုက်မယ်ဆရာဝယ်ပေးလိုက်မယ်အာဆရာရတယ်တဲ့အဲ့ဝယ်ပေးလိုက်မယ်လေဆိုကျွန်တော်သူ့ကိုရမ်းချော့တယ်ဘာဖြစ်လို့ကျွန်တော်လူချင်းတာဟုတ်သူ့အတွက်ဝယ်ပေးမယ်ကျွန်တော်အခမဲ့တခုရမယ်ဆိုတော့အဲ့ဒါနဲ့သူကဘာပြောလဲဆိုတော့ဘာရတယ်ရတယ်အဲ့ဒါမေးလိုက်တဲ့အခါကျတော့ဆရာရေကျွန်တော်ခပတ်မဝချင်တာဘာကြောင့်လဲဆိုတော့ကျွန်တော်ဖေကသူ့ခပတ်နဲ့ကျွန်တော်တို့ကိုခဏခဏရိုက်တယ်ကရင်အောက်မှာနေတဲ့အချိန်မှာလည်းရိုက်တယ်ရိုက်ပြီးတော့အမေကိုလည်းသွားရိုက်တယ်အမေရဲ့မျက်ရည်တွေကိုကျွန်တော်ချီပြီးတော့ခုထိဆရာအဖေကိုခလုံးမလွတ်နိုင်ဘူးအဲ့ဒီအချိန်မှာထိုင်ခုံအလွတ်မှသူ့အဖေကိုထိုင်တဲ့ပုံစံနဲ့ထိုင်ခိုင်းပြီးတော့မှသူ့အဖေကိုသူမချိနှက်တာကိုပြောခိုင်းလိုက်တယ်အဲ့တော့ပြည့်တဲ့အခါသူ့ကိုကျွန်တော်သွားပြီးတော့ငါသားဒီအဖေမားတယ်ဆိုတော့သူ့ရှိကိုကျွန်တော်သူ့အဖေကိုစားဖက်ပြီးတော့တောင်းဆိုလိုက်တယ်ခွန်လွတ်ချင်းတောင်းဆိုလိုက်တယ်ခွန်လွတ်ချင်းဆိုတာသူတို့ကခွန်လွတ်ပါဆိုတော့ပြောမှမဟုတ်ဘူးယေရှုခရစ်တော်ဆိုရင် तू ကလူတွေကသူ့ကိုကိုတော်ခွန်လွတ်ပါဆိုတော့ပြောတာမဟုတ်ဘူးနော်ဒါပေမဲ့ယေရှုခရစ်တော်ဖျားသူ့ကိုခွန်လွတ်တယ်ခွန်လွတ်ချင်းဆိုတာဒီကနေ့ဘယ်သူ့ကိုခွန်လွတ်ရမှာလဲခင်ဗျားမိဘတွေလည်းဖြစ်ကောင်းဖြစ်နိုင်တယ်။ခင်ဗျားရဲ့အလို့ရှင်တွေလည်းဖြစ်ကောင်းဖြစ်နိုင်တယ်။ခင်ဗျားကိုနောက်ကနေဓာတ်နဲ့ထိုးတဲ့လူတွေလည်းဖြစ်နိုင်တယ်။တစ္ဆာဖောက်တဲ့လူတွေလည်းဖြစ်နိုင်တယ်။ယေရှုခရစ်တော်ဖျားကဒီကနေ့ခင်ဗျားကိုစိတ်ချတယ်။ငါသားငါသမီးငါကမင်းကိုခွင့်လွှတ်တယ်လို့သင်လည်းခွင့်လွှတ်ပေးပါဆိုတော့ကျွန်တော်တို့ကိုယေရှုခရစ်တော်ခေါ်ဆောင်နေတာဖြစ်တယ်။ဟာလေလုယာ။လဝါကားတိုင်းမှာတည်ခြင်းဆိုတာတန်မူရိရိုက်ထားလို့သေးတာမဟုတ်ဘူးတန်မူရိကသူ့ကိုရိုက်ထားတာမဟုတ်တော့တင်းကိုချစ်တဲ့မေတ္တာပါတင်းကိုချစ်တဲ့မေတ္တာနဲ့ဒီနေ့လဝါကားတိုင်းမှာရှိနေတာဖြစ်တယ်ကျွန်တော်နောက်ဆုံးအနေနဲ့သူထိန်ဖြစ်တဲ့ဆာမလူချင်းကိုကျွန်တော်ဖိတ်ခေါ်ခြင်းနဲ့သူရဲ့ကောင်းချီးပေးခြင်းဒီမှာရှိတဲ့သားသမီးများအားလုံးယုံကြည်သူများအားလုံးဆရာမရဲ့ကောင်းချီးမင်္ဂလာအားဖြင့်ကျွန်တော်တို့ဆုတောင်းခံရအောင်။ဘုရားရှင်သာတင့်ကိုကောင်းချီးပေးခြင်းတဲ့။ဘာရဘတ်ယူမလား။ယေရှုကိုယူမလား။ဒီကနေ့ယူချက်ချင်းတော့ခင်ဗျားမှာတာဝန်ရှိတယ်။အားကြောင့်မို့လို့ဆရာမပြောပြတော့မှအားလုံးအတွက်ဆုတောင်းပြီးကောင်းချီးပေးဖို့ဖိတ်ခေါ်ခြင်းတဲ့။အားလုံးမတရားကြရအောင်။ကျွန်တော်တို့ပထနာဆူတောင်းခြင်းမှာသူတစ်ပါးသည်ကျွန်ုပ်ကိုပြမတော့အပြစ်များကိုကျွန်ုပ်သည်ခွင့်လွှတ်တဲ့ကဲ့သို့ကျွန်ုပ်ရဲ့အပြစ်ကိုခွင့်လွှတ်ပါလို့အရှင်ယေရှုကဆူတောင်းစေပါ။ဒါကြောင့်မို့ဒီခွင့်မလွတ်နိုင်ခြင်းဟာစာရန်အတွက်
အကောင်းဆုံးသောလက်နဲ့ဖြစ်တယ်ငရဲကနေလာတဲ့လက်နဲ့လည်းဖြစ်တယ်လို့ပြောလို့ရတယ်ဒီခွက်လွတ်ခြင်းဟာတကိုးလည်းကြီးပါတယ်ခွက်မလွတ်ခြင်းဟာလည်းတကယ်တကိုးကြီးပါတယ်ဒါကြောင့်ဒီနေ့မှာကျမတို့ဟိုပြက်မာသောနာကျင်စေသောသူတွေကိုခွက်လွတ်နိုင်ဖို့ကျမတို့ကြိုးစားလို့မရပါဘူးသို့တော်လည်းဘုရားခင်ကတလောက်အပြစ်ကြီးတဲ့ငါ့ကိုတလောက်အပြစ်များပြားလာတဲ့ညွန်စရာကောင်းတဲ့ငါ့ကိုတောင်းဘုရားကခွင့်လွတ်နိုင်သေးတယ်ဆိုရင်ငါကဘသူ့ကိုခွင့်မလွတ်နိုင်ရပါလဲလူတယောက်ကိုခွင့်မလွတ်နိုင်တဲ့အခါတိုင်းမှာယေရှုခရစ်အဖြစ်ဘုရားခင်ခွင့်လွတ်ခြင်းကိုကျမတို့ကညှင်းပယ်လိုက်တာနဲ့အတူတူပဲဖြစ်တယ်ဒါကြောင့်ဒီခွင့်လွတ်ခြင်းကိုကိုယ့်ဟာကိုစူးစမ်းပြီးစားအတိထက်နေစူးစမ်းဖို့တဲ့ဘုရားရဲ့မြတ်တာဘုရားရဲ့ခွင့်လွတ်ခြင်းကိုခံရတဲ့ကျမတို့ကဒါကိုနားလည်တဲ့ခံယူတယ်ဆိုရင်ဘသူ့ကိုမှကျမတို့ခွင့်မလွတ်နိုင်စရာအကြောင်းမရှိပါဘူးတော်ထာယုံကြည်ချူရေးတဲ့စာအုပ်ထဲမှာဖတ်ရတဲ့အရာတစ်ခုသူစီမာသူ့ရဲ့အသင်းသူတယောက်ချောတယ်လှတယ်သူကအိမ်ထောင်တယ်ဖြစ်ပေမဲ့အရွယ်ငယ်သေးသောမမျိုးသမီးတယောက်ဖြစ်တယ်တနေ့မှသူစီကိုလာတယ်သူမျက်နှာကြီးကရွက်ဆောင်းနေတယ်ဟာဘာဖြစ်တာလဲဒါတော့ချောတဲ့မိန်းကလေးဘာလဲသမီးဟုတ်ကဲ့ကျမမျက်နှာဒီလိုဖြစ်နေတယ်ဆရာကျမဘယ်လိုလုပ်ရမလဲသူဆုတောင်းနေကိုတော့ကျွန်တော်သူ့ကိုလူပြောရမလားဝိညာဉ်တော်သူ့ကိုဖော်ပြတယ်ဟုတ်ပြီသမီးသမီးရဲ့မျက်နှာဒီလိုရွက်ဆောင်းနေတာကိုတဲ့မှတ်ခြင်းနဲ့ဆိုရင်သမီးရဲ့ရောက်ခမကိုချစ်ရမယ်ဟာဆရာမချစ်နိုင်ဘူးကျမရောက်ခမကသူ့များရောက်ခမနဲ့မတူတအားဆိုးတယ်ကျမဘယ်လိုမှခွင့်မလွတ်နိုင်ဆရာအဲ့ဒါတော့မပြောနဲ့အေးရတယ်လေအဲ့ဒါဆိုရင်ဒါဖျားပြောခိုင်းတာဆရာပြောတာမဟုတ်ဒါကြောင့်ခွင့်မလွတ်နိုင်ဘူးဆိုတော့ဆရာလည်းဘာမှမလုပ်တတ်ဘူးဒီတိုင်းပဲပြန်တော့မပြန်ချင်ဘူးဆရာကျမကိုဆူတောင်းပေးပါကျမတဏှာပါဒါနဲ့ဒေါက်တာယုံကြည်ချူကဟုတ်ပြီဒါဆိုရင်ရောက်ခမကြီးကိုမချစ်နိုင်ရင်လေခွင့်လွတ်တယ်လို့တခွန်းပြောနိုင်မလားတဲ့အဲ့ဒါတော့ရတယ်ဆရာချစ်တော့မချစ်နိုင်ဘူးတဲ့ခွင့်လွတ်ပါဆိုတော့နဲနဲကျမပြောနိုင်တယ်တဲ့အဲ့ဒါဆိုရင်ဆရာနောက်ကလိုက်ဆိုဆိုပြီးတော့လိုက်ဆိုပြီးတော့သူရောက်ခမောက်ယေရှုနာမဖြင့်သူခွင့်လွတ်ပါတယ်လို့သူနှုတ်ကနေဖွင့်လိုက်တာနဲ့တပြိုင်နဲ့သူ့မျက်နှာကငိုတိုင်းပြန်ဖြစ်တယ်ဟာလူးယာဟာလူးယာအမသူဝမ်းမြောက်ဝမ်းသာပြန်သွားတယ်ဒါပေမဲ့ဆရာကဒေါက်တာယုံကြည်ချိုးကသူ့အခန်းထဲမှာသူစဉ်းစားတယ်တလောက်တောင်ခွင့်မလွတ်ချင်းခွင့်လွတ်ချင်းဟာတကိုးကြီးတယ်ဆိုရင်ငါကငါရဲ့လက်အောက်မှာရှိတဲ့ဆရာတွေအမှုဆောင်ပြီးတစ်ချိန်လုံးကစီးရင်နေတယ်တစ်ချိန်လုံးကသူတို့ကိုခွင့်မလွတ်နိုင်သူတို့ရဲ့အပြစ်တွေကိုပဲငါမြင်နေတယ်အိုးငါဒီမိန်းကလေးထက်ငါကမျက်နာကိုရွက်ဆောင်တင်တယ်ငါကတကယ်ကိုငါလိုအပ်တယ်အိုးကိုတော့ကျွန်တော်ခွင့်လွတ်ပါဆိုပြီးတော့မှနာယီပေါင်းများစွာသူ့ရဲ့ယုံခံမှသူငိုကြွေးတယ်ဟာလူးယာဒါကြောင့်ဒီနေ့မှာဘုရားခင်ကဆရာကိုအသုံးပြုပြီးတော့မှသင်နဲ့ကျွန်ုပ်ရဲ့ကောင်းကြီးတကားတွေကိုပိတ်တယ်။ကျွန်ုပ်တို့ကောင်းကြီးရမယ့်အရာကျွန်ခန္ဓာကိုယ်ထဲမှာအစိမ့်အတောက်တောင်ဖြစ်စေတဲ့ဒီခွဲမလွတ်ခြင်းကိုဝိညာဉ်တော်ကဖယ်ရှားပေးတာဖြစ်ပါတယ်။ဟာလူးယာ။ဟာလူးယာ။ဒါကြောင့်ဒီဒီနာမည်တတ်ခြင်းလဲတတ်ပါမတတ်ခြင်းစိတ်ထဲကဘသူ့ကိုခွင့်မလွတ်နိုင်တယ်လေ။မေလိုမရလောက်အောင်နာကျင်နေတာလားသူကခွင့်လွတ်ဖို့ကိုလုံးဝတခါမှတော့စိတ်မကူဘူးဘူးလားခွင့်လွတ်ဖို့အချိန်ချင်းစူးစားပေမဲ့လည်းခွင့်မလွတ်နိုင်ဘူးလားဒီနေ့ဝိညာဉ်တော်ကကျမတို့ကိုဗါဆနေတာဖြစ်တယ်မိတ်တဲ့ကစီးနေတာဖြစ်တယ်ဒီပိုက်မှတော့ထဲမှာကိုရဲမြတ်တာကပြင်းညက်စွာပြေဝစွာရှိနေတာဖြစ်ပါတယ်ဒါကြောင့်လက်တွေကိုမြောက်ပြီးတော့မှအိုးကိုရောကျွန်ုပ်ကိုတလောက်ပြကြီးတဲ့ကျွန်ုပ်ကိုခွင့်လွတ်ပြီးတော့မှတားရအမွေခံရမှာကိုရောတည်စေတယ်။တန်ရှင်းတဲ့ကိုရဲအတန်ရှင်းဆုံးဌာနရှိကျွန်ုပ်ကိုဝင်ခွင့်ပေးအောင်တားတော်နဲ့ကျွန်ုပ်ကိုရွေးဝယ်ခဲ့တယ်။ယေရှုတင်တဲ့အဆိုပြီးတော့မှစိတ်ထဲမှာရှိတဲ့အောင်ယေရှုတင်ပြီးတော့မှကိုကိုနာကျင်စိတ်တော်သူကိုခွင့်လွတ်နိုင်တော်သူများကိုခွင့်လွတ်ဖို့ရွေးချယ်ပြီးတော့မှ
နှုတ်ကနေဖွင့်ဟလိုက်ပါ။အိုတင်းရဲ့မျက်နှာမဆောင်းရင်တောင်အိုတင်းရဲ့နှလုံးသားတင်းရဲ့အထက်မှာအစိတ်အတောက်ကိုဖြစ်စေတဲ့အရာတွေကဖယ်ရှားတော့မှာဖြစ်တယ်။ဟာလူးယားဟာလူးယားကိုရောဖျားယေရှုတဲ့နေ။အိုဝမ်းမြောက်တဲ့ကိုရောဖျား။အိုဒီနေ့ဖိတ်တဲ့အတွက်ယေရှုတဲ့နေကိုရော။အိုဟာလူးယားကိုရောတဲ့တာကဖွင့်မလွတ်နိုင်တော့အရာရှိပါ။ကျွန်တော်တို့လောက်ကြီးချတဲ့လူတွေကိုရောထားကနေထွက်သွားတော့သူတွေ။အိုးကိုရောဖျောက်ပြဲတော့ဆန့်ကျင်တော့သူတွေ။အိုးကိုရောကအမြဲတမ်းနာကျင်စေတော့သူတွေ။အိုးကိုရောရန်သူပြတဲ့စာရတဲ့ဘူးပေါင်းတော့ကျွန်တော်တို့ကို။အိုးကိုရောကယူနာတော့မကုန်ဆုံးသေးတဲ့အတွက်ကြောင့်ကျွန်တော်တို့ကဆုံးရှုံးခြင်းတော့မရောက်တာဖြစ်ပါဘူး။ဟာလူးယာဟာလူးယာကိုရောဖျောက်โอ้เจซูเตนกูได้คนละชิ้นโอ้กูรอพระยะเนโอ้จโนยาชิดะลูโอ้ตุดะบากอนะคนละไนโบโอ้จโนซอมซาบาฮาลูยาเชบาเนโอ้จโนโดบาจองมาตะลောက်สุตองแกราบะยาราเลบาจองมาเยสุตองเจงะตะลောက်จั่นจาเนราเลดิคะเนตี้ยะคนละชิ้นอาเพกกาวจีตะกาเรกะพ่วยตวาบีโอ้กาวจีเรกะซินเซเนบาบีฮาเลลูยาฮาลูยาOh, hallelujah, hallelujah, Kurofia, Jesus. What a man, a cassin, a cassin, a cassin. Oh, hallelujah, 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 hallelujah,